Hello， 大家好，အားလုံးမင်္ဂလာပါ။ဒီနေ့ခုံနဲ့ပတ်သက်တဲ့ဝါရအပွားလေးကိုလေ့လာကြည့်ရအောင်။ခုံဆိုတာကတော့ပါဆက်ပဲဖြစ်ပါတယ်။ကဲစကြရအောင်။ခုံပါဆက်ဟုံအနီအောင်ခုံဟုံနှကန်းနီခုံပါဆက်ကြောက်အုတ်ဒီဖုံးဒီခုံကြောက်မတ်ကိုပြောတာပါခုံပါဆက်တိုက်အိတ်ခုံတိုက်အိတ်ကကိုပြောတာပါခုံပါဆက်ခစားတာရေစားတာကိုခလို့သုံးပါတယ်ခုံခဆိုရင်ရေစားတွေဖြစ်သွားပါတယ်ခုံပါဆက်ဝိတ်အရတာခုံဝိတ်ပါဆက်အရာတာခုံပါဆက်ယူပါတာစကားခုံယူစကားပြောစွမ်းရည်